Star Channel ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာအခုတစ်ခေါက်တင်ဆက်ပြီးမှကတော့ရုရှားကအီရန်ကိုထောက်လှမ်းရေးသတင်းပေးနေတဲ့ဆိုတဲ့ပြောဆိုမှုတွေအပေါ်အမေရိကန်စိုးရိမ်ခြင်းမရှိဟုဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အမေရိကန်စစ်တပ်ရဲ့တပ်နေရာချထားမှုနဲ့လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးရုရှားနိုင်ငံကအီရန်ကိုထောက်လှမ်းရေးသတင်းအချက်အလက်တွေပေးနေတဲ့ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့အမေရိကန်ဟာစိုးရိမ်ခြင်းမရှိဟုကာကွယ်ရေးဝန်ကြီး PS ကပြောကြားလိုက်ပါတယ်အဲ့ဒီသတင်းတွေကိုအတည်ပြုဖို့ညှင်းဆိုခဲ့ပေမဲ့ Hassan က CBS ရုပ်သံရဲ့60 minute အစီအစဉ်မှာအင်တာဗျူးမှာကျွန်တော်တို့အရာအားလုံးကိုစောင့်ကြည့်နေပါတယ်လို့ပြောကြားခဲ့ပါတယ်။ကျွန်တော်တို့ရဲ့စီးရေးခေါင်းဆောင်တွေကအရာအားလုံးကိုသိရှိထားပါတယ်။ကမ္ဘာအကောင်းဆုံးထောက်လှမ်းရေးစနစ်ကျွန်တော်တို့မှာရှိတာကြောင့်ဘသူတွေနဲ့စကားပြောနေတယ်လဲဆိုတာကိုသိပါတယ်လို့သူကဆိုပါတယ်။ကျွန်တော်တို့ဒီကိစ္စကိုစိုးရိမ်မနေပါဘူး။လိုအပ်တဲ့လိုမျိုးအခြေအနေကိုထိန်းချုပ်သွားမှာပါလို့ကာကွယ်ရေးဝန်ကြီးကထပ်ပြီးတော့ပြောပါတယ်။တောက်ကြနေအစောပိုင်းကလည်းပဲအင်ဖြူတော်ဘက်ကအဲ့ဒီသတင်းနဲ့ပတ်သက်ပြီးရော့ပေါ့ပြောဆိုခဲ့ပါတယ်။အီရန်မှာလှုပ်ဆောင်နေတဲ့စစ်စင်ရေးတွေအပေါ်မှာတော့ဘာတက်ရောက်မှုမှမရှိပါဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ကသူတို့ကိုအပြတ်အသတ်နှိမ်နှင်းနေလို့ပါပဲလို့အင်ဖြူတော်ကပြောရေးဆိုခွင့်ရှိသူ Caroline Leavitt ကသတင်းထောက်တွေကိုပြောကြားခဲ့တာပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့စီးရေးဟီမန်ချက်တွေကိုအောင်မြင်မြင်နဲ့ဆက်လက်လှုပ်ဆောင်သွားမှာပါလို့ Leavitt ကဆိုပါတယ်။ Washington Post သတင်းစာကတော့ထောက်လှမ်းရေးနဲ့နှိစက်သူတွေကိုကိုးကားပြီးရုရှားဟာအမေရိကန်နဲ့သင်္ဘောတွေနဲ့လေယာဉ်တွေအပါအဝင်စီးရေးပြစ်မှတ်တွေရဲ့တည်နေရာတွေကိုအီရန်ထံကိုပေးပို့နေတယ်လို့ဖော်ပြထားပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့ကကူဝိတ်နိုင်ငံမှာရှိတဲ့အမေရိကန်စခန်းတစ်ခုကို drone နဲ့တိုက်ခိုက်ခဲ့တာကြောင့်အမေရိကန်စစ်သည်6ဦးသေဆုံးခဲ့ပြီး Riyadh မြို့မှာရှိတဲ့ CIA စခန်းတစ်ခုလည်းတိုက်ခိုက်ခံရပါတယ်။ Washington Post ရဲ့ဖော်ပြချက်မှာတော့တရုတ်နိုင်ငံကအီရန်ရဲ့ခုခံစစ်ကိုကူညီပေးနေပုံမပေါ်ဘူးလို့ဆိုပါတယ်။ရုရှားနဲ့တရုတ်ဟာအီရန်ရဲ့တရမန်ရေးရာကုန်သွယ်ရေးရာဆက်ဆံမှုတွေနှစ်ပေါင်းများစွာရှိနေသလိုရုရှားကလည်းအီရန်နဲ့စစ်ရေးအရာအလွန်ကိုရင်းနှီးတဲ့ဆက်ဆံရေးတွေရှိထားပါတယ်။မော်စကိုနဲ့ပေကျင်းတို့ဟာဆိုရင်တော့အမေရိကန်နဲ့အစ္စရေးတို့ရဲ့အီရန်အပေါ်စစ်ပွဲကိုဝေဖန်ထားကြတာလည်းဖြစ်ပါတယ်ခင်ဗျာ။